ဘယ်နေရာမှာကျွန်တော်တို့ကအားနာစရာမလိုညာစရာမလိုဘဲနဲ့စီးခဲ့ရတဲ့ကားတစ်စီး test ride လုပ်ခဲ့ရတဲ့ကားတစ်စီးလို့ကျွန်တော်ပြောလို့ရတယ်နေ့စဉ်ပေါ့နော်အတပတ်ကို2ရက်3ရက်အမျိုးလမ်းချမ်းနေသွားမယ်တကယ်ကိုရုံးရမယ်ဘွက်တော်တဲ့ချွန်တော်တဲ့ကိုမောင်းမယ်ဆိုတော့လေ 4wheel drive ဝယ်ပေါ့အဲ့လိုမှမဟုတ်ဘူးအနောက်မှာပစ္စည်းများများတင်ယုံမယ်အောက်ပိုင်း ground clearance လွတ်တဲ့ကားလည်းစီးကျင်တယ် EV လည်းစီးကျင်တယ်ဆိုလို့ရှိရင် 2wheel drive ဆိုရင် more than enough ပဲအားသိလားအားလုံးပဲမင်္ဂလာပါကျွန်တော်အခုဒီနေ့ပြောပြမယ့်ကားလေးကတော့ Ridra RD6 4-wheel drive ပဲဖြစ်ပါတယ ဒီကားရဲ့ battery capacity ကိုပြောမယ်ဆိုလို့ရှိရင်83 kWh ပါပြီးတော့ motor capacity ကိုပြောမယ်ဆိုလို့ရှိရင်အနောက် motor က200 kW ရှိတယ်ရှေ့ motor က115 kW ရှိတယ်ပေါင်းမယ်ဆိုလို့ရှိရင် 315 kW ရှိတဲ့အတွက်ဂျုံအားကတော့ very good ပါ not my double cab EV ဖြစ်တဲ့ဘတ်စုံသုံးလို့ရတယ်အခုဆိုလို့ရှိရင်နောက်မှပါလာမယ်နောက်က canopy စေပါပြီးပါဝယ်လို့ရပြီဖြစ်တဲ့အတွက်ပို့ပြီးတော့ဘတ်စုံသုံးလို့ရတယ်ကျွန်တော်ဒီကားနဲ့ပဲ 2-wheel drive နဲ့ရော 4-wheel drive နဲ့ရောကျွန်တော်ကရေဘေးကယ်ဆယ်ရေးတုန်းကကျွန်တော်အများကြီးသွားခဲ့တဲ့အပြင်ကို Ridra Mandalay Show တော့ဖွင့်ပွဲပြီးတဲ့နောက်တစ်ရက်မှာပဲကျွန်တော်ဒီ 2-wheel drive က 4-wheel drive ကိုလုံးဝ off road တောင်တက်လမ်းအကျန်းတွေကျွန်တော်အကုန်လုံးကျွန်တော်မောင်းဆန်းကြည့်ပြီးပါပြီရေးရေးလေးလေးမိုက်တာကိုတွေ့ရတယ်ဘယ်နေရာမှာကျွန်တော်တို့ကအားနာစရာမလိုညာစရာမလိုဘဲနဲ့စီးခဲ့ရတဲ့ကားတစ်စီး test ride လုပ်ခဲ့ရတဲ့ကားတစ်စီးလို့ကျွန်တော်ပြောလို့ရဒီကားကိုကြတော့အဲ့လိုမျိုး test ride တွေလုပ်လို့ရအောင်စီစဉ်ပေးတဲ့ Ridra မြန်မာကိုလည်းကျေးဇူးအများကြီးတင်ပါတယ် Okay အဲ့တော့ဒီကားကြောင့်စပြောအဲ့တော့ဒီကားကြောင့်စပြောမယ်ဆိုလို့ရှိရင် Ridra RD6 2-wheel drive နဲ့ 4-wheel drive ကိုကျွန်တော်နည်းနည်းလေး comparison ပြောပြပေးရစီ။ဘာလို့လဲဆိုတော့သူကပြောတယ်ဟာ 4-wheel drive ပါကောင်းတယ်။ 2-wheel drive ဆိုလို့ရှိရင်မကောင်းလို့ထင်ကြရတယ်ပေါ့နော်။ဒါပေမဲ့ကျွန်တော်ကထင်တော့အဲ့လိုမဟုတ်ဘူး။မိမိ budget နဲ့ကိုက်ညီတဲ့ကားကိုလူရက်ဝယ်စီရမှာ။ပတ်စံကိုစိတ်ပူစရာမလိုဘူး။ဘာမှကြည့်စရာလည်းမလိုဘူး။တခြားပို့သုံးစရာမလိုဘူးဆိုရင် 4-wheel drive မှလည်းကြိုက်ပါလေဆို 4-wheel drive ဝယ်သုံးပေါ့။နေ့စဉ်ပေါ့နော်။အတပတ်ကို2ရက်3ရက်4ရက်လောက်အမျိုးလမ်းချမ်းနေသွားမယ်။ဒီမှာအာဟိုတကယ်ကိုရုံးရမယ်ဘွက်တော်တဲ့ချွန်တော်တဲ့ကိုမောင်းမယ်ဆိုတော့လေ 4-wheel drive ဝယ်ပေါ့အဲ့လိုမှမဟုတ်ဘူးအနောက်မှာပစ္စည်းများများတင်ယုံမယ်เนาะအောက်ပိုင်း ground clearance လွတ်တဲ့ကားလည်းစီးကျင်တယ် EV လည်းစီးကျင်တယ်ဆိုလို့ရှိရင် 2-wheel drive ဆိုရင် more than enough ပဲအားသိလားလုံးဝလုံလောက်တယ်ဘာဖြစ်လို့လဲဆိုတော့ဒီ 4-wheel drive သွားလို့ရခဲ့တဲ့လမ်းကိုကျွန်တော် 2-wheel drive နဲ့လည်းသွားလို့ရခဲ့ Okay အဲ့တော့ကျွန်တော်တို့ဒီ 4-wheel drive အကြောင်းကိုဆက်ပြောအောင်ထုံးစံအတိုင်းပဲဒီမှာ Ridra RD6 ရဲ့ပုံစံအချိုးကတော့တူတူပဲဘာမှမပြောင်းလဲဘူးတိုးပေမဲ့ဒီအရှိလေးမှာ share ပြောင်းရတယ်နော်ဒီ share ကမီးလေးလင်းပါတယ်အခုကနေခင်းပတ်မှုလို့နေလဲနေနေပူနေတာဖြစ်တဲ့အတွက်ဒီမီးလင်းကိုတိတ်မမြင်ရတော့ဘူးနဲ့တူပါတယ်ဒါပေမဲ့ဒီ share မှာ Ridra ဆိုတဲ့စလုံးကြီးအကြီးပါတယ်ပြီးလို့ရှိရင်ဒီမှာ LED ကို reflect back လုပ်ထားတာက၄လုံးပါတယ်ပြီးရင်ဒီမှာ daytime running light ပါတယ်ဒီအပေါ်မှာတစ်ခုပါတယ်အော်ဘယ်ုံလဲ၄လုံးမဟုတ်ဘူး6လုံးအောက်မှာလည်းပါသေးတယ်နော်နှစ်၄6ပေါ့နော်ဒီမှာ6လုံးပါတယ်ပြီးရင် daytime running light လေးပါတယ်ဟာကုတ်တယ်နော်ဒါ EV ကတော့ထုံးစံအတိုင်းပဲဒီရှေ့ကတော့လုံးဝအပိတ်ဖြစ်မယ်ပြီးရင်ဒီနေရာမှာမလေးဝင်ပေါက်တွေပါတယ်ရှိမယ်ပြီးတော့ဒီမှာ 360 ကင်မရာလုံးပါလား Okay အဲ့တော့ဘေးဘက်ကိုကြည့်အောင်ဘေးဘက်ကိုကြည့်မယ်ဆိုလို့ရှိရင်လည်း 360 ကင်မရာပါလာတာဖြစ်တဲ့အတွက်ဒီမှာကင်မရာလုံးမြင်ရမယ်ပြီးလို့ရှိရင်ဒီဘက်မှန်မှာပဲ Blind Spot Detection လေးပါလား Okay အလွယ်ကြီးကြည့်အောင်ကဲတိုင်ယာ size ကိုကြည့်မယ်ဆိုရင် 235 60 or 78ကိုသုံးလာတာတွေ့ရတယ်သူ့ကားနဲ့အလွိုင်း size နဲ့အလွိုင်း design နဲ့တိုင်ယာ size နဲ့ကတော့အနေတော်ပဲဒီကားကကြာကျွန်တော်စိတ်ထင်တော့လှစရာမလိုဘူးဒါပေမဲ့လှတယ်ဒါပေမဲ့ဘယ်နေရာဖြစ်ဖြစ်သုံးလို့ရတယ်ဆိုတော့ fee ကတကယ်တမ်းပုံမိုက်နော် Okay စက်ကြည့်အောင် Okay ဘေးဘက်ချမ်းမှာဆိုလို့ရှိရင်အောက်မှာဒီမှာခြေနင်းတန်းလေးတန်းပါလာတယ်ပြီးရင်ဒီကားကတော့ keyless entry နော်ကလုတ်တွေပါနေစရာမလိုဒိုင်းဆွဲဖွင့်လိုက်တော့ကားဘောင်းမိတဲ့ထဲထားပြီးဒိုင်းဆွဲဖွင့်လိုက်လို့ရှိရင်တကားပွင့်နော်အဲ့ဒီချက်ပါသေးတယ်โอเคပြီးတော့ဒီမှာကြည့်အောင်ချာဂျာပေါက်က GBD အပေါက်ဖြစ်တယ် DC ကဘယ်ဘက်မှာရှိတယ် AC ကညာဘက်မှာရှိတယ် Ridra RD6 ရဲ့နောက်ခန်းကိုပြောရမယ့်အချင်းရောက်လို့နော်မာနောက်မှာရှော့ဘားဖြစ်တယ်နောက်ကအပေါ်ကိုတက်လိုက်မယ်ဆိုရင်ဘလောက် weight ခံနိုင်လဲဆိုတော့ဒီကားကကျွန်တော်မှတ်မိတဲ့လောက်ပြောရမယ်ဆိုလို့ရှိရင်ကျွန်တော်နောက်မှာဒီနောက်မှာစံအိတ်က73 inch လောက်တင်ပြီးရင်ကြက်ဥကကဒီနေရာမှာ10 gap ပါနောက်မှာလူ9ယောက်ပါဒါနဲ့ကျွန်တော်တောင်နေပါတက်တာလေခွင်းတောင်နေပါတက်တာမှန်မှန်ရဲ့ရဲ့နော်ပြီးရင်ဒီကားမှာတခါထူးခြားချက်ကဘာပါတာလဲဆိုတော့ power outlet က V2L တွေပါတီးတန့်ကြီးဝယ်စရာမလိုဘူးဝယ်စရာမလိုဘဲနဲ့ဒီမှာဆိုရင်10 amp အတွက်က2ပေါက်ပါတယ်16 amp က2ပေါက်ပါတယ် power outlet 12 volt 120 watt ကဒီမှာ2ပေါက်ပါသုံးပါလေအားပါပြန်မျိုးပါ campaign နေပါထွက်မယ်ဘာညာကူးသွားဆိုလို့ရှိရင်ဒီကနေပြီးတော့ထုတ်ပြီးတော့မြည်ပြန်သုံးနေရောဘာမှ V2 ရဲ့ဆက်တီးတန့်ဝယ်ပြရမလို့
เนาะดีดับเบิ้ลกั๊กก็ไอ้ติชะอ้าตาโอเคเออแล้วโฟนดีไซน์นี้ပြောอ่ะနောက်ဖုန်းဒီဇိုင်းပြောမယ်ဆိုရင်ဒီအနောက်မှာမီးလုံးကဒီအနားလေးကိုအပြင်ကိုနည်းနည်းလေးထွက်နေတဲ့ဒီဇိုင်းရှိတယ်။ LED မီးတန်းလုံးဝဒီဘက်ထိတ်ကနေဟိုဘက်ထိတ်ထိအပြစ်ဒီဇိုင်းလေး။เนาะအနောက်ကနေရှုပ်ရင်ညဘက်တော်တော်လာเนาะပြီးရင်ဒီအလယ်မှာ Redra ဆိုတဲ့စလုံးလေးထည့်ပေးထားတယ်။အောက်မှာ RD6 ဆိုတာလေးလည်းပါတယ်။ပြီးရင် Double Gap EV ဆိုတဲ့အတိုင်းပဲဒီမှာခြေနင်းတန်းတွေပါပါသေးတယ်။ Back Sensor ၃လုံးပါ။เนาะ Ground Clearance ဆိုတာပြောမယ်။နည်းနည်းတော့အလွတ်ကြီးမဟုတ်ဘူး။ Okay ဒီဘက်ပြေးသွားကြည့်အောင်။ဒါကတော့ကျွန်တော်ခုနကပြောတဲ့ AC ပေါက်ပါဒီဘက်မှာโอเคအပြင်ဘက်ကိစ္စကြီးတော်တော်များများတော့ဒါပဲအဲ့တော့ကျွန်တော်တို့အတွင်းကသွားကြည့်အောင်ကဲကားထဲကိုရောက်ပြီကားထဲကိုရောက်တဲ့အချိန်မှာသူကတော့ power button လေးပါတယ်ဒီနေရာလေးမှာ start stop button လေးပါတာဖြစ်တဲ့ဒီကနေပြီးတော့ brake ကိုနေပြီးတော့ standing လိုက်လို့ရှိရင် ready ဖြစ်ပြီเนาะဒီမှာ C motor ဖြစ်တယ်เนาะโอเคအတွင်းကန်းကိုကြည့်မယ်ဆိုတော့လုံးဝဒီ double gap ဆိုတဲ့ပုံစံအတိုင်းပဲလုံးဝရိုးရိုးရှင်းရှင်းပဲနော်ရိုးရိုးရှင်းရှင်းမှာမှာဒါပေမဲ့ဒီအလဲအင်ဖိုတေးမန့်စကရီးကနည်းနည်းနော်နော်အင်ဖိုတေးမန့်စကရီးမဟုတ်အကြီးကြီးပဲဒီအင်ဖိုတေးမန့်စကရီးထဲမှာတော်တော်များများလုပ်လို့ရတယ်အပြင်ကိုကျွန်တော်ရဲ့အကြိုက်ဆုံးကိုပြောပါဆိုလို့ရှိရင် aircon control ကိုကျွန်တော်ဒီနေရာမှာလုပ်လို့ရတယ် dual aircon လည်းဖြစ်တယ်နော်မိမိဘက်ကထားပါတော့ဒီမှာ19တွေ18တွေအနေဆုံးကိုထားပြီးတော့ဒီဘက်ကလူက passenger seat က26ထားမယ်ဆိုရင်လည်းထားလို့ရတယ်အဲ့တစ်ချက်အားသာတယ်ပြီးရင် fan speed door shot ထားမလား auto ထားမလားနော် hazard mirror ဖွင့်မလားစသဖြင့်ဒါတွေအကုန်လုံးကိုဒီအလဲမှာလုပ်လို့ရပြီးရင်နောက်တစ်ခုကဒီနေရာမှာ65 watt type c ခေါင်းနဲ့အားသွင်းလို့ရတယ်ပြီးရင်ဒီဘက်မှာ usb ခေါင်းတစ်ခေါင်းလည်းပါသေးတယ်အပြင်ကိုဒီအလဲမှာ wireless charger ပါဒီ wireless charger ကလည်းအခြားပင်တော့မဟုတ်ဘူးကြော်တစ်ခါမှမကြုံမှုသေးဘူး wireless charger ကိုအောက်မှာ၄ပေါက်ပါထည့်ပေးတာအဲ့တော့ဖုန်းကအရန်မပူတော့ဘူးပူတော့ပူတယ် wireless နဲ့အားသွင်းရင်တော့ထုံးစံတိုင်းပဲပူတယ်ဒါပေမဲ့ထင်းတလောက်ကြီးမပူအောက်ကလေအေးလေးထွက်တယ်ဟမ်အဲ့ဒါလေးအားသာချက်ရှိပြီးလို့ရှိရင်ဒီအလဲမှာ gear rail ရှိမယ် p clutch ရှိမယ်เนาะပြေ parking brake ရှိမယ်ဒီအလဲမှာ drive mode ဆိုတဲ့ clutch တစ်ခုပါဒီ drive mode clutch ကိုနှိပ်မယ်ဆိုရင်ကျွန်တော်ဒီကားမှာ drive mode တွေအကုန်လုံးချိန်လို့ရတယ်ဘယ်နှခုရှိလဲဆိုတော့ eco comfort sport sand mud off road wedding ဆိုပြီးတော့ခုနှစ်ခုပါတာကိုတွေ့ရအဲ့တော့ဒီကားက तू ဆိုလိုချင်တဲ့သဘောက eco မောင်းမယ်ဆိုလို့ရှိရင်မှာ2 wheel drive လို့ပဲပြ 2WD ပေါ့နော် comfort မှာလည်း2 wheel drive လို့ပဲအခုကားရက်ထားတဲ့အချိန်မှာပြပေမဲ့ comfort mode မှာ lever နည်းနည်းလေးပိုနှင်းလိုက်တာ ਨੇ 4 wheel drive ဖြစ်သွား auto chain သွားအဲ့ဒါအဲ့တော့ comfort ကနေ out sport sand mud off road wedding အဲ့၅ခုစလုံးက4 wheel drive တွေပဲเนาะကျွန်တော်မဲလဲမောင်းပြီးွားပြီး off road လဲမောင်းပြီးွားပြီး sport လဲမောင်းပြီးွားပြီး sport မောင်းတဲ့အချိန်မှာလမ်းအရမ်းရှင်းတဲ့အချိန်မှာကျွန်တော်စမ်းမောင်းကြည့်တဲ့အချိန်မှာ0 to 100ကို5 second နဲ့ရောက်ပါတယ်ဒီကအာမခံပါနော်ကျွန်တော်စမ်းမောင်းပြီးွားပြီးအဲ့ဒါပြီးတော့မှ off road တွေမဲတွေကတော့ကျွန်တော်ဟိုနေရာတော့တောင်သွားတက်တဲ့နေရာမှာ share plan နဲ့ပြင်းခဲ့ပြီးွားဒီကအဲ့တောင်ကိုကျွန်တော်စိတ်တင်တောင်တက်ဆင်းကိုကျွန်တော်3ခေါက်လောက်ကျွန်တော်မောင်းခဲ့တယ်ဘာလို့လဲရိုက်ကူးရက်2ခေါက် location scout က1ခေါက်ဒီနေရာမှာအားနာစရာမလိုပြင်းမဲ့ကောင်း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 နဲ့မောင်းွားရုံอ๋ออะไรอ่ะลงว่าอ่ําตะยาเว้ยเนาะดีกาเนี่ยก็โอเคอ่ะ drive mode นี่บาร์ก็ด่าไปพี่ดีเนี่ยมา cap holder นี่2คู่ชื่อแก cap holder นี่2คู่โอ้ดิโลเป็ดท้าขึ้นเลยဆိုแล้วเป็ดท้าลงยาดิโลอภွင့်เป็ดเลยลงลงยาดิมาโฟนนี่บาร์แท้มั้ยဆိုแล้วยาดิอเลก็คูบ็อกซ์เลยผิดเลยเปียเอเนี่ยเว้ยดีแท้มาพี่ดิออกมาแล้วชื่อดิปิซี้แท้ลงยาดิมาดิอเลอ่ะด่าอกုံเว้ยพี่รู้ชื่อยินดีกองก็บาร์ดิปาดิเลยဆိုอันตรายเว้ยเปียจนဒီ infotainment screen ကိုအများကြီးသွားရှင်းလို့ရှိရင်ဗီဒီယိုကြီးကအရန်ရှည်သွားမှာဆိုလို့ရှင်းရှင်းသမျှကားတစ်စီးလုံးရဲ့ lighting နေ sound နေdrive assistant နေဒါတွေအကုန်လုံးဒီအလဲရ infotainment screen ထဲမှာသုံးလို့ရတယ်เนาะဒီမှာခုနကပြောတဲ့ energy recovery တွေဘာတွေဘလောက်ထားမှာလဲကအစအကုန်လုံးရှင်းရှင်းသမျှဟာတွေအကုန်လုံးဒီညမှာထားလို့ရတယ်ဒီမှာ smart lock တွေဘယ်လိုလုပ်မှာလဲမိုးရွာရင်ဖွင့်မှာလားပိတ်မှာလားစသဖြင့်ဘာလို့ discharge limit တွေဘယ်လိုလုပ်မှာလဲ charging limit တွေဘယ်လိုလုပ်မှာလဲအဆုံပဲအော်နောက်ပြဒီကားက sound system လေးလေတော်တော်လေးမဆိုးဘူးเนาะတချို့ audio ကြိုက်တဲ့လူတွေအတွက်ဆိုလဲဒီကားကစိတ်ပြက်စေမှာမဟုတ်ဘူးเนาะတော်တော်လေးမဆိုးဘူးလို့ပြောလို့ရ Okay ဒါတော့ CRM ဘိုင်းကိုသွားအောင် CRM ဘိုင်းကိုသွားမယ်ဆိုရင်ဒီအရှိရ digital cluster လေးမှာလဲရိုးရိုးရှင်းရှင်းပဲဗျာသူ့ရဲ့ UI လေးကတော်တော်လေးရိုးရှင်းတယ်အခုဒီမှာဆိုလို့ရှိရင်ဒီမှာကျွန်တော်တို့အခုဒီမှာပီထိုးထားတယ်အောက်ကိုတစ်ချက်ဆွဲလိုက် neutral ဖြစ်သွားပြီနောက်တစ်ချက်ဆွဲလိုက် drive ဖြစ်သွားပြီအပေါ်တစ်ချက်တိုးလိုက်မယ်နှစ်ချက်တိုးလိုက်မယ်ဆိုရင် reverse ဖြစ်သွားပြီဒါပဲအရန်ယူရှင်းတယ်ပြီးရင် P clutch နှိပ်လိုက်ရင်ကားပါကင်ဖြတ်သွားတယ်ဒါပဲတော်တော်လေးယူရှင်းတယ်ပြီးရင် CRM ရဲ့ဘယ်ဘက်မှာ signal မီးကိစ္စတွေအကုန်လုံးကဘယ်ဘက်မှာရှိပြီးတော့ညာဘက်မှာဒီမှာ wiper ကိစ္စတွေရှိမယ်ဒီအလဲက CRM မှာဆိုလို့ရှိရင် cruise control ပါမယ် speed limit ပါမယ်ပြီးတော့ဒီမှာ adaptive cruise control ဖြတ်သွားတာဖြစ်တဲ့အတွက်ရှေ့ကားနဲ့ဘယ်လောက်ထိ
အနည်းအဝေးကိုဒီမှာ CRM မှာတခါတည်းချိန်လို့ရတယ် voice command နေပါလာပြီးပြီးရင်ဒီမှာ cruise control ကို setting နေဘယ်လိုလုပ်မယ်ဆိုတာတွေပါလာပြီးအဲ့ဒါ CRM ရဲ့ဘယ်ဘက်ချမ်းညာဘက်ချမ်းမှာကြာတော့ဒီမှာ home button နေပါလာပြီးเนาะနားထောင်ရင်းနဲ့ဆိုရင် mute တွေပါလေလှုပ်လိုက်လို့ရတယ်ပြီးရင်ဒီမှာ mute တွေချိန်လို့ရတယ်စသဖြင့်ဒါတွေအကုန်လုံး CRM ရဲ့အချက်လဲမှာအလွယ်တကူလုပ်လို့ရနောက်တစ်ချက်ကသူ့ရဲ့ eco mode ပေါ့เนาะအဲ့တော့ဒီကားကိုမောင်းတဲ့အချိန်မှာကျွန်တော်ကဘာရည်သတိထားမိလဲဆိုတော့သူ့ရဲ့ eco mode ပဲသူက eco mode လို့သာပြောတာသူကပါဝါကိုမချုပ်ထားဘူးပါဝါလွတ်ပေးတာဆိုလို့ကျွန်တော် eco mode ထားပြီးတော့အာဝဲနေမလားဆိုတော့ feeling မရအောင် eco mode ဆိုပေမဲ့လည်းကုန်နင်းလဲဝုန်းသူထွက်တယ်သူကပါဝါကိုမချုပ်ထားဘူးအဲ့ဒီသဘောလေးတော့ရှိတယ်ဒါပေမဲ့ comfort ကတော့ပုံမောင်းလို့ကောင်းတယ် sport ကတော့ပြောစရာမလိုတော့အောင်ကောင်းတယ်အဲ့အဲ့အနေထားရှိဒီကားမှာကြတော့အဲ့တော့ solo jin tan ကဘာဖြစ်မလဲဆိုတော့ power ကိုအမနာနဲ့လွတ်ပေးတာဖြစ်တဲ့အတွက် battery နည်းနည်းလေးပူစားတယ်သူ့ရဲ့ range က450 km သွားလို့ရတယ်လို့ဆိုထားပေမဲ့ခုနလိုမျိုးပေါ့နော်ကျွန်တော်လိုမျိုးဟာဒီမှာ 0 to 100 တကယ်ရလားမရလားမသိဘူးကောက်နေတဲ့မလားဟာ line ကောင်းနေရဆိုပြီးကောက်နေဟာတောင်းကြီးတော့ပြေးတက်သွားတဲ့မလားဂျိုင်းနေပါပြေးစင်သွားစသဖြင့်ဒီလိုမျိုးတွေလုံးမယ်ဆိုလို့ရှိရင် battery က तू ပြောတဲ့450 km ရမှာမဟုတ်ဘူးတေချာပေါက်မရအောင်အဲ့မရဘူးဆိုပေမဲ့ကျွန်တော်ဒီကားနဲ့ပဲခီးအဝေးတွေအများကြီးသွားခဲ့ပြီးတာဖြစ်တဲ့အတွက်ကျွန်တော်မှတ်ထားသလောက်ဆိုလို့ရှိရင်အမြန်လမ်းပေါ်မှာဆိုရင် range က400နီးပါးကတော့တကယ်ရဆိုလို့ကျွန်တော် 10% လောက်တော့ရော့တယ်ဗျာသိလားဘာလို့လဲဆိုတော့သူ performance နဲ့သူ့ battery နဲ့ကတော့ဒီလောက်တော့ရော့မှာပဲအဲ့ဒါကိုတော့ကျွန်တော်လက်ခံပေးရနောက်ထပ်တစ်ချက်ကိုပြောအောင်မယ်ဆိုရင်ဘလောက် comfort ဖြစ်တယ်ဆိုတာကျွန်တော်ပြောမှရမယ်ဒီကားမှာကြတော့လူတွေတော်တော်များများထင်နေတာက double cab ဖြစ်တာဖြစ်တဲ့အတွက်ကားကြီးကခုံမယ်လို့ခီးသွားရင်ပင်မန်းမယ်လို့အမြန်လမ်းမှာဆိုလို့ရင်ခါနာမယ်လို့ခေါင်းကိုက်မယ်လို့ထင်တာလုံးဝမဖြစ်ဘူးအဲ့ဒါတကယ်အားမခံတယ်ဘာလို့လဲဆိုတော့ဒီကားက individual suspension ဖြစ်တယ်ရှေ့ရောနောက်ကော short bar ဖြစ်တယ်လို့ပဲပြောရမှာပဲဗျာအလွယ်ပြောမယ်ဆိုရင်နောက်ကလေးတွေ crown တွေမပါဘူးအဲ့ဒါကြောင့်မို့လို့ဒီကားကပုံမှန် SUV တစ်စီးစီးရတယ်လို့ပဲတတ်တော့တတ်တာရှိတယ်လိုရာခီးကိုမပင်မန်းပဲနဲ့ရောက်နိုင်အပြင်ကိုထိုင်ကုန်းนี่အကုန်လုံးက leather seat ဖြစ်တယ်ကျွန်တော်ခုနပြောဖို့မေ့သွားတာကျွန်တော်ရဲ့ဘဲဘချမ်းနဲ့ seat motor ဖြစ်တာမဟုတ်ဒီညာဘက်က passenger seat ကလည်း seat motor ဖြစ်တယ် seat motor ဖြစ်တယ်ထိုင်ကုန်းนี่အကုန်လုံး leather seat ဖြစ်တယ်ပြီးရင်ဒီမှာ dashboard ဖွင့်တာလေးကပုံမှန်ဆိုဒီအလဲမှာခလုတ်လေးကနေပြီးဒီဘက်ဘေးရောက်သွားတယ်ဒီလိုလေးနေလိုက်တော့မှဒီမှာသူ unwet လေးပါလာเนาะအဲ့ဒါလေးကလည်း design လေးမဆိုးဘူးเนาะပြီးရင်ဒီအလဲက aircon လေပေါက်တွေပါလေး design ကတော့အကုန်ရိုးရိုးရှင်းရှင်းပဲကြာကြာရရပဲအဲ့လေးလည်းတော်တော်မိုက်เนาะပြီးရင်သွားတော့ဒီ line design ကိုတော့ဗျာဒီ aircon လေပေါက်နဲ့ဒီလိုမျိုးအတန်းလိုက်လေးဟိုဘက်ထိတ်ကနေဒီဘက်ထိတ်ကိယူရတဲ့ design လေးရှိတယ်ဒီအပေါ်မှာ leather ဖြစ်တယ်အောက်ကတော့ headless ဖြစ်သွားပြီပေါ့နော်ဒီအပေါ်က leather အောက်က headless အဲ့ပုံစံမျိုးလေးရှိပြီးတော့ဒီကားမှာ cargo space ကြီးအများကြီးပါကျွန်တော်လိုက်ပြကဲဒီမှာနောက်ခန်းကိုဝင်လာနောက်ခန်းကိုဝင်လာချင်းမှာပထမဆုံးပြောစရာတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့တကယ် cargo space ကြီးများပါတယ်ဒီမှာမြင်တဲ့အတိုင်းပဲဟိုးနောက်မှာလည်းပစ္စည်းတွေထည့်လို့ရတယ်985လီတာထည့်လို့ရတယ်ဒီဘဲမှာလည်းထည့်လို့ရတယ်ဒီဘဲမှာသူကတူလီမိုးစားကြီးပေါ့ဗျခီးသွားရင်လေဘာတွေမှမသိလို့ရတယ်သိလားကျွန်တော်အခုနောက်ပိုင်းကလေဟိုဘယ်လိုပြောခီးသွား promax တွေပါဖြစ်လာပြီတဖြည်းဖြည်းနဲ့အရင်တော့ဆိုခီးသွား3-4ရက်ပဲနောက်ပိုင်းကျတော့ခီးသွားရင်တစ်ပတ်တို့10ရက်တို့နှစ်ပတ်တို့အဲ့လိုတွေဖြစ်လာအဲ့လိုတွေဖြစ်လာတော့ကားထဲမှာကျွန်တော်လည်းပစ္စည်းတွေထည့်ဖို့ကတော်တော်များများလိုလာတယ်ဗျလို့လာကြတော့အခုလိုမျိုးကာဝစ်စ်အများကြီးပါလို့ရှိရင်ကျွန်တော်တို့ကတော်တော်လေးအဆင်ပြေတယ်။ Okay နောက်ခန်းမှာထိုင်ကြည့်လိုက်မယ်နည်းနည်းလေးနော်။ Okay တက်မယ်။ Yeah. အဲ့တော့အဓိကဒီကားမှာပြောချင်တာခုနကကျွန်တော်ပြောတဲ့ comfort ဖြစ်တယ်ဆိုတဲ့ကိစ္စ။ဒီမှာတကယ်စိန်ပဲ။ဒီကားလုံးဝဒီမှာခေါင်းဆိုလဲ၃လုံးပါတယ်။ဆိုလိုချင်တာနောက်ခန်းကို၃ယောက်ထိုင်ပါလို့ဆိုလိုတဲ့သဘောပေါ့နော်။၃ယောက်တကယ်လဲထိုင်လို့ရအောင်ဒီလဲမှာထိုင်မယ်ဆိုလဲထိုင်လို့ရအော်ဟုတ်ပြီးရင်နောက်မှာ round aircon ဖြစ်သွားပြီ round aircon ကလည်းတစ်ဖက်တည်းမဟုတ်ဘူးဘဲညာနှစ်ဖက်ကိုရွှေ့လို့ရအပေါ်တင်အောက်ချလည်းရတယ်ဘဲညာလည်း swing ကိုကစားမယ်ဆိုရင်ကစားလို့ရဒီနောက်ခန်းထဲမှာက AC 220V ကို 2.2 kW 1200 ထိသုံးလို့ရတယ် socket လေးတစ်ခုပါသေးတယ်ပြီးရင်ဒီအလဲမှာလက်တင်ကုန်တစ်ခုပါတယ် cap holder တစ်ခုပါအဲဒီ၄ယောက်ထဲသွားမယ်၂ယောက်ထဲနောက်မှာစီးမယ်ဆိုရင်ဒီမှာဒီလိုလေးစမတ်ကြကြလေးသွားလို့ရသေးတယ်နော်အလီတော်မိုက်ဟာဒီကားတော့เนาะပတ်စံကုန်တော့မယ်ကျွန်တော်အသိအာကဲဒီဗီဒီယိုရဲ့အနည်းချက်ကိုပြောရမယ့်အချိန်ကိုရောက်ပါပြီ Redra RD6 ကမြန်မာနိုင်ငံကိုရောက်တာအရင်မကြသေးပေမဲ့ကျွန်တော်နဲ့အမတ်တရတွေအများကြီးရှိတယ်အမတ်တရတွေအများကြီးရှိတယ်ဆိုတော့ဘာလဲဆိုတော့ကားရောက်ခြင်းဦးမကြဘူးကျွန်တော်စပြီးတော့ test ride တွေရိုက်ဖြစ်တယ်first impression တွေရိုက်ဖြစ်တယ်ပြီးတော့မကြောက်ဘူးကျွန်တော်တို့ကစပြီးတော့ထုံးစံတိုင်းပဲခီးသွားတဲ့ဗီဒီယိုတွေကျွန်တော်စရိုက်တယ်အဲ့ဒီမှာ RD6 နဲ့ကျွန်တော်နဲ့ဘာဖြစ်လဲဆိုတော့
ငွေဆောင်မှာကျွန်တော်ကမီးစက်နဲ့အာသွင်းလို့ရပါတယ်လို့ရိုက်ပြတဲ့ဗီဒီယိုမှာဓာတ်ပုံကအရင်ဘယ်သူရိုက်ဝါလဲမသိဘူးပေါ့နော်တက်သွားတဲ့အချိန်မှာဩဒုက္ခပဲပေါ့နော်အဲဒါကံကောင်းတယ်ကံကောင်းတယ်ဟိုကျွန်တော်ကလည်းအဲ့အချိန်မှာဘန်ကောက်ရောက်နေတာဘန်ကောက်ရောက်နေပြီးတော့ကျွန်တော်တင်းက edit လုပ်ပြီးတော့ဗီဒီယိုတင်တဲ့အချိန်နဲ့ quality ဖြတ်သွားတာမျိုးအဲ့လိုမျိုးတွေပေါ့ဗျာဒီလားလုံးဝ R6 နဲ့အမှတ်တရတွေအများကြီးပဲပြီးရင်ရေးပေးခဲ့သေးသေးသွားတယ်ရှိပြီခဲ့တယ်သွားတော့လေအဲ့တိုင်းပဲကျွန်တော်သွားကြကျွန်တော်မှဒီလိုမျိုးဘတ်စုံသုံးလို့ရတဲ့ကားမရှိဘူးเนาะကားအကြီးမရှိဘူးကားအကြီးမရှိတော့လမ်းပြောလိုက်တယ်ဟဲ့လောက်ပါအောင်ကျွန်တော်မှသွားကြရှိလို့ယူသွားဘာနှခုမပြောဘာယူသွားဆိုတော့ကျေးဇူးအများကြီးတင်ပါတယ်အဲ့လိုမျိုးယူသွားတော့လေကျွန်တော်ခုနကပြောသလိုမျိုးပေါ့เนาะအနောက်မှာဆန်ဆက်သွင်းလောက်တင်တယ်လို့ကြောက်ဆယ်ကတင်ပြီးတော့တောင်တက်တယ်လို့ဆိုတဲ့ကိစ္စမျိုးတွေကဒီလိုယူသွားခွင့်ရလို့လေကျွန်တော်လည်းစမ်းခွင့်ရတာပေါ့เนาะအဲ့တုန်းကတော့စမ်းမယ်ဆိုတဲ့idea နဲ့မဟုတ်ပါဘူးကျွန်တော်ကကျွန်တော်လူတန်းလုပ်ဖို့ idea ပဲရှိတယ်တိုးပေမဲ့ကျွန်တော်ကသုံးခွင့်ရသွားတာပေါ့အဲ့တော့ကျွန်တော်မှဒါဒီကားနဲ့ပတ်သက်တဲ့အတွေ့အကြုံကကျွန်တော်မှတော်များနေပြီတော်များနေတာမှတခါအခု Redra ကမန္တလေးမှာ showroom ရော service center ရောဖွင့်တယ် service center ရောဖွင့်တဲ့အချိန်မှာကျွန်တော်ကတခါထပ်ပြီးတော့ off road တွေစမ်းခွင့်ရတောင်တက်တာတွေထပ်စမ်းခွင့်ရတယ်ရှင်းနေဘွက်တွေနင်းတာတွေကျွန်တော်စမ်းခွင့်ရအဲ့ဒီအတွက်ကျွန်တော်အနေနဲ့ဆိုလို့ချင်းဒီကားကတကယ်ကိုဘတ်စုံသုံးလို့ရတဲ့ကားတစ်စီးဖြစ်သွားတယ်အဲ့ဒါမဲ့တစ်ချက်ပဲကျွန်တော်တို့သုံးတဲ့အချိန်မှာနောက်ကကန်နပီမရှိဘူးနောက်ကပုံးနေပါတယ်မရှိခဲ့ဘူးမရှိခဲ့တဲ့အတွက်စိုင်းရီတွေပါတယ်ဆိုလို့ရှိရင်လည်းကျွန်တော်အနောက်မှာ waterproof တွေပါနဲ့ကျွန်တော်အုပ်သွားအဲ့တော့ဒီအနောက်မှာ lucky ရေပါတယ်ဆိုလို့ရှိရင်လည်းအဲ့တိုင်းပဲ waterproof မအုပ်ပါလို့မရမအုပ်ပါလို့ရှိရင်အဲ့ဒီအကုန်လုံးရေဆိုးအောင်ပါပေါ့အဲ့မှာနောက်တစ်ခုအမှတ်တရရှိတယ်ကျွန်တော်ရေပေးကဲ့တဲ့အေးသွားတော့ကကျွန်တော်ပြန်ကဲနေရမှာဆိုလို့ဆိုပြီးကျွန်တော်မှာ6 kW မီးစက်လေးတစ်လုံးတင်ထားသေးတယ်ကားပေါ့အဲ့ဒါတွေပါတွေပါအကုန်အုပ်သွားအခုတော့အနောက်မှာကန်နပီစာပါသွားပြီဆိုလို့ရှိရင်ဘာမှကောင်းစားရတာမလိုတော့ဘူးသုံးယုံအဲ့တော့ဒီ Redra RD6 က2-wheel drive လိုချင်တယ်ဆိုလည်းရတယ် 4-wheel drive လိုချင်တယ်ဆိုလည်းရတယ်မိမိရဲ့ budget နဲ့မိမိရဲ့အသုံးပြုမှာနဲ့ကိုက်ညီတဲ့ကားကိုရွေးချယ်ဝယ်ယူလို့ရတယ်ကားစီးလို့ပြောရင်လည်းနှီးကုန်းချုပ်ပြသည်စီးသွားမှာစိတ်နဲ့မိလေးပါသေးတယ်ပြီးရင်ဒီနေရာမှာဆိုလို့ရှိရင်တစ်ခါထပ်ပြီးတော့ drive spot ဒီတဲ့နာရီကအဲ့တော့လေးပဲဝင်လာခဲ့တယ်ဗျ။ Okay စမယ်။